မင်္ဂလာပါအောင်စကြကနေကြိုဆိုပါရစေအခုကျွန်တော်မိတ်ဆက်ပြီးမှာတော့အိတ်ဆောင်ချွေချင်းစက်လေးပဲဖြစ်ပါတယ်ခင်ဗျာဒီစက်လေးကတော့ကျွန်တော်900 gram 30ကျပ်သားတိချင်လို့ရပါတယ်အနည်းဆုံးကတော့ကျွန်တော် 0.01 gram တွေစပြီးပြပေးပါတယ်သူ့မှာတော့ဒီလိုတက်ခဲလေးကိုပဲအသုံးပြုပေးထားပါတယ်ဒီတက်ခဲလေးကလည်းဝယ်ရအရန်လွယ်ကူပါတယ်ခင်ဗျာအိတ်ဆောင်ဆိုပေမဲ့သူ့ရဲ့ size လေးကကျွန်တော်တို့လက်ကောက်တွေဆွဲကြိုးတွေကိုအေးစိတ်ချိန်လို့ရပါတယ်ခင်ဗျာသုံးမိပုံလို့တစ်ချက်ရှင်းပြပေးပါမယ်ကျွန်တော်လဲမှာတော့ power ခလုတ်လေးပါပါတယ်ကျွန်တော် gram ပါမယ်ကာရက်ပါမယ်အောင်စားပါမယ်တိုလာပါမယ်ကျွန်တော် MGT တောင်ပေါ်ချိန်ပါမယ် MG1 ရန်ကုန်ချိန်ပါမယ် MG2 မန္တလေးချိန်ပါမယ်ဒီဟာလေးကတော့ကျွန်တော်စနေဟောင်းလေးပဲဖြစ်ပါတယ်သူ့မှာတော့ကျွန်တော်တို့ကြက်ပဲရွေးလေးဆိုပြီးပါပါတယ်ဒီစက်လေးကတော့ကျွန်တော်ရွှေချိန်တဲ့နေရာတွေမှာမဟုတ်ဘဲနဲ့ဘယ်ဟာဈေးပေါ်တဲ့နေရာမှာတော့မုံလုံငန်းတွေမှာတော့ point တိကျထွက်ချိန်တော့ဒီစက်လေးကိုသုံးပြကြပါတယ်သူက 0.01 gram လို့ point တိကျထွက်ပေးပါတယ်ခင်ဗျာဈေးနှုန်းလေးကတော့ကျွန်တော်8000ဝက်ကျပ်ပါအမတ်ခံနေနဲ့တနေ့ပေါဝင်ပါတယ်ခင်ဗျာခုပြထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်အရင်ဝင်ချေလဲရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်